မန္တလေးကတာထွက်ကောင်းပါတယ်မန္တလေးမှာကလူမနေရမှန်လို့ပြောလို့ရမယ်လူတွေပေါ့နော်ဥမာကော်မတီဝင်စုစုပေါင်းအာ73ယောက်လောက်ရှိတယ်အဲ့ဒီရန်မန္တလေးမြို့တော်စီပတာရဲ့ကော်မတီမှာအဲ့သူနဲ့အတူမြို့တော်ဝင်လည်းပါတယ်ပေါ့နော်အဲ့တော့မြို့တော်ဝင်ရဲ့နောက်တစ်ခါဒီကော်မတီဝင်ထဲမှာဆိုရင်ဒုတော်နဲ့ပေါ့ဒုမြို့တော်ဝင်ကဆိုရင်ဟို40မပြည့်သေးဘူးအဲ့တော့သူလူငယ်ပေါ့လူငယ်လူလက်ထဲရပေါ့နောက်တစ်ခါကြံတဲ့ကော်မတီဝင်တွေကလည်းလူငယ်လူလက်တွေများတယ်အဲ့ခါကျတော့သူတို့တွေကမလုပ်ကြလဲဆိုတော့တက်ညီလက်ညီနဲ့သူ့တောင်ဝန်ကိုတောင်ဝန်အရင်ဆုံးခွဲပြီးတော့သူ့နေမြေကိုနေမြေတောင်ဝန်တွေခွဲကြတယ်သူ့အပိုင်ကိုအပိုင်ခွဲပြီးတော့အလုပ်တွေလုပ်ကြတယ်ဒါပေမဲ့သူ့အပိုင်ကိုအပိုင်ခွဲပြီးတော့လုပ်ကြတယ်ဆိုပေမဲ့ဟိုခေါင်းဆောင်တယောက်ရဲ့အောက်မှာပေါ့နော်မန္တလေးမြို့တော်ဝန်ဒေါက်တာရဲလွင်ရဲ့အောက်မှာရန်ကုန်ကကျတော့တာထွက်မကောင်းခဲ့ဘူးလို့ပြောရမယ်ဘာကြောင့်လဲဆိုတော့မူလပထမရှိခဲ့တဲ့ကော်မတီဝင်တွေကိုဟိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဝင်းကျုပ်ရဲ့အမိန့်နဲ့အာဖြုတ်လိုက်တယ်ပြီးတဲ့ခါကျတော့ကော်မတီဝင်အသစ်တွေဥမာခန့်တယ်သို့တော့ကော်မတီဝင်အသစ်ကစုစုပေါင်း၄ယောက်ခန့်တယ်အဲ့၄ယောက်အပေါင်းခုနမြို့တော်ဝင်နဲ့ဆို၅ယောက်ပေါ့အဲ့တော့ရန်ကုန်မြို့ကမန္တလေးမြို့နဲ့6ဆလောက်ကြီးတယ်အဲ့ဒီ6ဆလောက်ကြီးတဲ့ရန်ကုန်မြို့ကြီးကိုစီမံခန့်ခွဲဖို့မှာမန္တလေးမှာရှိတဲ့ကော်မတီဝင်73ယောက်လောက်ရဲ့တဝက်တောင်မရှိတဲ့လူဦးရေ5ယောက်နဲ့ကော်မတီဝင်4ယောက်အပေါင်းမြို့တော်ဝင်နဲ့စီမံခန့်ခွဲမှုလုပ်ကြတယ်။ရန်ကုန်နဲ့မန္တလေးကရှင်ကြည့်လိုက်တဲ့အခါမှာခုနမန္တလေးကတာထွက်လဲကောင်းခဲ့တယ်။နောက်ပါဝင်တဲ့ကော်မတီဝင်တွေနောက်တစ်ခါဌာနမှူးတွေအားလုံးကတပြိုင်တည်းထဲပေါ့နော်အလုံးတက်ညီလက်ညီစူးစမ်းနေကြတဲ့အချိန်မှာရန်ကုန်မှာတက်ပြက်နေတာတက်ပြက်နေခဲ့တယ်အဲ့တော့ရန်ကုန်မှာတက်ပြက်နေခဲ့ပြီးတော့ဟောတက်ကိုပြန်တီးတဲ့အချိန်ကတဝက်ကျော်သွားပြီ၃နှစ်လောက်ရှိသွားပြီလေအဲ့တော့တက်ကိုပြန်တဲတယ်အခုမှတက်ကပြန်တဲပြီလို့တက်ကအခြေကျပြီလားဆိုအခြေမကျသေးဘူးအဲ့ဒါဘယ်တော့ရောက်မှာလဲမပြောတာဘူးနောက်ဒီ၅နှစ်တက်ကလာတိတ်မကြခင်ကုန်တော့မယ်အဲ့တော့အဲ့ဒီ farming ဖွဲ့စည်းပြီးတော့ကော်မတီဝင်တွေအထက်ရောက်ပြီးသွားတဲ့အခါကျတော့အခုက storming တောင်းနေတော့အကဲဆန်းနေတာနဲ့တင်ဒီအချိန်ကုန်သွားလိမ့်မယ်ထင်တယ်။အဲ့တော့တို့ရန်ကုန်ကကံမကောင်းဘူးလို့ပြောရမယ်ထင်တယ်။အဲ့တော့ခေါင်းဆောင်တွေကအရေးကြီးတို့မြန်မာပြည်မှာလည်းခေါင်းဆောင်တွေအပေါ်အများကြီးမူတည်ခဲ့တယ်။ရန်ကုန်မှာကျတော့ဟိုခက်တာကဘာဖြစ်သွားလဲဆိုတော့ဒီစတက်လာတဲ့အချိန်မှာသူကမြို့တော်ဝန်ကဒေါက်တာမောင်မောင်ဆိုးဆိုပြီးတက်လာတာ။ဒါပေမဲ့တကယ်တမ်းကျတော့သူကသူ့ဒေါက်တာကဟိုအတုဖြစ်လို့ဆိုပြီးတော့လေဟိုနေ့မှဟိုပညာရေးဝန်ကြီးဌာနကနေအဲသူ့ကိုမယူမနေရအငြင်းစားပေးခဲ့တယ်ဟာမြို့တော်ဝန်စီမှာဆရာအနေနဲ့ပြောရင်တော့ inferiority complex လို့ခေါ်တဲ့မိမိကိုယ်ကိုတိမ်ငယ်တဲ့စိတ်နောက်ပြီးတော့ရှုပ်ထွေးတဲ့စိတ်အခြေအနေတခုသူ့မှာခံစားနေရအဲ့ဒါပြဿနာကဘာလဲဆိုတော့အဲ့လိုလူမျိုးတစ်ယောက်ကိုခန့်ထားတဲ့သူတွေပေါ့လေဟုတ်တယ်မခန့်ထားတဲ့သူတွေကသူအဆိုအစားထိုးပါလားပေါ့ဆိုတော့လေအစားမထိုးဘူးအဲ့တော့သူပဲဆက်ပြီးတော့ရှိနေတယ်သူပဲလုတ်တယ်ဒါပေမဲ့လုတ်တယ်ဆိုပေမဲ့လေသူကတကယ်တည်းလူတွေရှေ့ကိုကြားတယ်ကိုရှေ့ကိုမထွက်ရဲဘူးအဲ့ခါကျတော့ဒုစမှာခေါင်းဆောင်ပျောက်နေတယ်ခေါင်းဆောင်ပျောက်နေတယ်အဲ့တော့ဝင်းကြီးချုပ်ကလည်းအဲ့တော့ဟိုသူအပိုင်းတည်းမကဘူးပေါ့နော်တော်တော်များများမှာလုတ်တဲ့အခါကျတော့တယောက်နဲ့တယောက်ကသူမန္တလေးနဲ့ကွာတာကမန္တလေးမြို့ရဲ့ဒီစီပင်သားရေးကော်မတီရဲ့နောက်ကမန္လေးတိုင်းဒေသကြီးအစိုးရရဲ့က enabling environment ပဝင်းကျင်ကောင်တစ်ခုဖန်တီးပေးထားတဲ့အခါကျတော့အဲ့ဒီပဝင်းကျင်ကောင်မှာအကုန်လုံးဝိုင်းပြီးလောက်ကြတဲ့အခါကျတော့မန္လေးမျိုးကအလွန်ကိုတာထွက်လဲကောင်းခဲ့တယ်အချိန်လဲအခုရလာတယ်အခုတော့သူတို့က smart city ပေါ့နော်အာ ASEAN မှာဆိုရင် smart city တစ်ခုအနေနဲ့အသိအမှတ်ပြုခံရတယ်နောက်တစ်ခါနိုင်ငံတကာမှာလည်းမကြာခဏ smart city နဲ့ပတ်သက်လို့ဆိုရင်မန္တလေးကိုအခုကဟိုရည်ညွှန်းတယ်စုတွေမကြခဏပေးတာတွေ့ရတယ်အဲ့တော့ဒါပေမဲ့ဒီမှာကတော့ဟိုဘောလုံးအသင်းတစ်သင်းဟိုညီညီညွတ်ညွတ်ရှိတဲ့ဘောလုံးအသင်းတစ်သင်းနဲ့မတူဘူးတက်ပြက်နေတဲ့ဟိုတက်ပြက်ကြီးနဲ့တူတာအဲ့ခါကျတော့တို့မန်ရန်ကုန်မြို့ကဟိုခေါင်းဆောင်ပြောင်းနေတယ်ပေါ့